ျမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျန်းမာစေတဲ့နည်းလမ်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ Enervon C မင်္ဂလာရဲ့တိုင်မင်္ဂလာပုတ်ကိုဒေါန်ဆန်းစုကြည်ရဲ့အပါရမြဲဥဆုံဝင်းရဲ့ဇာပနာမြင်ဝင်းကိုကြည့်နေရတာပါကိုဗစ်ကာလဖြစ်ပေမဲ့လို့ဒီဇာပနာဟာလူစီကားလာပါတယ်များစွာသောလူတန်းရှင်ကြီးဟာဥဆုံဝင်းရဲ့ရုပ်လောင်းကိုနှုတ်ဆက်ဖို့စောင့်ဆိုင်းခဲ့ကြပါတယ်မမဲကြော်ကြားသူလည်းမဟုတ်ယာရုအာနာကြင်မြင့်သူလည်းမဟုတ်တဲ့လူတယောက်ရဲ့ဇာပနာဟာပုံမှန်ထက်ဘာကြောင့်တလောက်လူစီကားတာပါလဲသူ့ရဲ့ရိုးကုန်နဲ့တစ္ဆာစောင့်တိမှုတို့ကလူအများကိုခုလိုဆူရေးစေတာဖြစ်ပါတယ်ကျွန်တော်သိတဲ့ဥဆုကတော့တစ္ဆာတရားပြေးသွားတယ်ဥဆုအစားထိုးမရတဲ့ဆုံးရှုံးမှုတခုပေါ့တခုကအခုဒီလိုသတင်းကြားတဲ့ခါကျတော့ဆရာတင်မိုးရဲ့ကြပြတဘူတရားဆရာတစ်ဘက်ကိုသွားတတိယတယ်ချစ်သူတို့ဤတဒံကတိုလာဤဘုံသူတို့ဤတဒံကရှေလာဤဆိုတဲ့ကြပြလေးကိုကျွန်တော်အမှတ်ရနေပြီပါကိုယ်ဆိုတာဝန်ကြီးတယ်ဒါပေမဲ့လမ်းခုလက်မှာကြော်ခိုင်းထွက်တဲ့အတွက်ကြောင့်မလို့သူကိုယ်တိုင်လည်းစိတ်ကောင်းအောင်မဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်လည်းစိတ်လုံးဝမကောင်းအောင်လက်ရှိနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဖြစ်နေတဲ့ဒေါ်ဆန်းစုကြည်ရဲ့ဓာတ်ပုံတော်တော်များများမှာပြုံးနေတဲ့မျက်နှာနဲ့အသားညိုညိုကိုယ်တည်းတောင့်တောင့်လူကြီးတူအုပ်ကိုအမြဲလိုလိုတစွန်းတစတွေ့မြင်ရမှာဖြစ်ပါတယ်သူဟာဥဆုံးဝင်းမှာ1994ခုနှစ်ကစလို့သူကွယ်လွန်သွားတဲ့ပြီးခဲ့တဲ့ရက်ပိုင်းအထိဒေါ်ဆန်းစုကြည်ရဲ့အနားမှာအရေးလိုစောင့်ရှောက်ပေးခဲ့သူဖြစ်ပါတယ်။နှစ်ပေါင်း20ကျော်မိသားစုကိုတောင်ဗဒနာမထားပဲလက်ရှိနိုင်ငံအကြီးအကဲတယောက်ရဲ့အပါတော်မြင်လူယုံတယောက်ဖြစ်တာဝန်ထမ်းဆောင်ခဲ့ပြီမဲ့သူဟာဘာအခွင့်အရေးအဆောင်ရောင်ကိုမှရယူခဲ့ခြင်းမရှိဘူးလို့ဆိုကြပါတယ်။ဘုဆိုးဝဲကတော့ဟိုပြောရလို့ချင်းသူတို့လူမျိုးကတော့တော်တော်ရှားတယ်။အဓိကတော့ပြောချင်တာတော့ကျွန်တော်တို့ဒီအန်ဒီနဲ့ပတ်သက်ပြီးတော့အနော်ဟိုသူ့ဘဝကိုဒီ200095တည်းကစပြီးတော့ဒီအတိအနိကသူနေပြီးတော့မိသားစုပြစ်ပြီးတော့သူနော်ခုနောက်ဆုံးသေတဲ့အချိန်ဒီပေါ့တစ်ဆိုင်မမှတ်သူအနိနားပါပဲအနိကနေခဲ့တော့ပေါ့သူသူတို့အနေနဲ့ဆိုလို့ရှိရင်တော့ဘယ်လိုမှသူအချိန်မပေးနိုင်ဘူးတော့သူမိသားစုပြစ်ပြီးတော့တော်တော်တော့သူစိတ်တက်ကတော့တော့လေးစားဖို့ကောင်းပါတယ်ဒါကဥဆုံးဝင်ရဲ့မိသားစုနေမှာပင်းစဲပေ60ခန့်အကျယ်ဝန်းရှိတဲ့တီးတိုက်ဟောင်းလေးကဥဆုံဝင်းရဲ့မိသားစုပိုင်အိမ်ဖြစ်ပါတယ်ဥဆုံဝင်းရဲ့သား3ယောက်ကိုလည်းဇနီးဖြစ်သူကသာအများဆုံးကျွေးမွေးစောင့်ရှောက်ခဲ့ရပြီးဥဆုံဝင်းကတော့ဒေါန်ဆန်းစုကြည်ရဲ့အပါတော်မြင့်အဖြစ်အိုးပြစ်အိမ်ပြစ်မိသားစုကိုပြစ်ပြီးနေနေခဲ့တာဖြစ်ပါတယ်ပထမတော့ပြောလို့လည်းမရဘူးလေပြောလို့မရတဲ့သူကမထိုးတော့ဘူးဆိုပြီးတော့ကိုယ်လည်းသဘောကျတာနဲ့အဲ့လိုသွားပြစ်တယ်မိသားစုเนี่ยဒီအန်ဒီနာမနေရာနဲ့ဆိုသူကမိသားစုကိုသူတရားပေါ့။ဘောပထမအဲ့လောက်သူကစိတ်သက်ခြင်းပြ။အန်ဒီအန်ဒီနာမပဲသူက။ဘာဘလို့ခေါ်မလဲ။ဆောင်းချောက်ခြင်းနဲ့စိတ်ကများ။ဆောင်းချောက်ခြင်းနဲ့စိတ်ပဲများ။မိသားစုကတော့ဖိတ်ထဲမှာရှိလို့ရှိရဲဒါပေမဲ့အဲ့လောက်မရှိဘူး။ဥဆုံးဝင်းဟာဒေါ်ဆန်းစုကြည်ရဲ့အပါတော်မြင့်အဖြစ်နှစ်ပေါင်းများစွာတာဝန်ထမ်းခဲ့ပေမဲ့ NLD ပါတီဝင်တယောက်မဟုတ်ပါဘူး။ဒေါ်ဆန်းစုကြည်ရဲ့တူဖြစ်သူဦးအောင်ကျော်ဦးကဥဆုံးဝင်းကိုချန်မှတ်54ကိုခေါ်ဆောင်ခဲ့တာပါ။သူ့ရဲ့လှုပ်ဖော်ကင်ဘတ်တူပြောပြတာကတော့သူကအဓိကစိတ်သက်ပဲ။ဒေါ်ဆန်းစုကြည်ကိုသူအရင်လေးစားတယ်မျက်နှာလေးချစ်တယ်။ဒေါ်ဆန်းစုကြည်ရဲ့ဟာသူပြောရတဲ့အတိုင်းသေတဲ့အထိသူလှုပ်သွားမယ်ဆိုတော့ပြောရတဲ့စကားရှိအခုလည်းသေတဲ့အထိကိုလှုပ်သွားတာပေါ့နော်သူကစိတ်သက်ပဲဒေါန်သာသူ့ကိုချစ်တယ်လေးစားတယ်ကျွန်တော်လည်းဒါပဲအဓိကအဲ့စိတ်သက်ကတော့သူကအပြည့်ရှိတယ်ဆရာနာရှင်လက်ထက်ဒေါန်ဆန်းစုကြည်နေအခြေချုပ်ကြခန့်နေရစဉ်အချိန်ကလေးကအပါတော်မြဲဖြစ်တာဝန်ထမ်းခဲ့တဲ့ဥဆုံးဝင်းဟာ2012ဇာပြတ်ရွက်ောက်ပွဲပြီးဒေါန်ဆန်းစုကြည်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်လာခြင်းမှာနေပြည်တော်ကိုထက်ချက်မကွာလိုက်ပါခဲ့ပါတယ်ဒေါန်ဆန်းစုကြည်လွှတ်တော်တက်တဲ့ပုံရိပ်တွေထဲမှာအထုပ်ပိုးတွေအိတ်တွေနဲ့ဥဆိုးဝင်းကိုနောက်ပါမှတွေ့မြင်ရစမြဲပါအခုတော့သူကွယ်လွန်သွားပါပြီအန်ဒီတို့တောင်းဝင်းတချောင်းလို့လူတွေကလည်းကာကွယ်မယ်အန်ဒီလိုအပ်မဲ့ပစ္စည်းရဆာကိုကတေဆောင်နေတယ်အမြဲတမ်းလည်းသူ့ပုံနဲ့တွေ့ပါလိမ့်မယ်ထမင်းကြိုင်တွေလွယ်ထားတယ်ထမင်းကြိုင်အိတ်ဆွဲထားတယ်ဖိုင်နွဲတွေလွယ်ထားမယ်အမြဲတမ်းအန်ဒီတို့ကသူကပြီးတယ်သူလိုလူရှိတဲ့အတွက်ကျွန်တော်မှလုံခြုံတယ်
အနည်းအတွက်ထောက်ပံ့ဖြစ်တယ်လို့ကျွန်တော်ကခံယူလို့ရတယ်ပေါ့နော်။ဒေါန်ဆန်းစုကြည်ကိုစောင့်ရှောက်ဖို့အသက်ပေးထားတဲ့ဦးစိုးဝင်းကွယ်လွန်တဲ့အချိန်အထိဘာအခွင့်အရေးမှမယူခဲ့တဲ့ဦးစိုးဝင်းဒေါန်ဆန်းစုကြည်ရဲ့လုံခြုံရေးနဲ့ပတ်သက်ရင်ဘယ်သူ့ကိုမှမျက်နှာသာမပေးခဲ့တဲ့ဦးစိုးဝင်းတယောက်အခုတော့ကွယ်လွန်သွားရှာပါပြီ။သူ့ရဲ့မြေဦးလေးကိုတော့မမြင်ရသေးခင်ရုပ်တရက်ကွယ်လွန်သွားတာပါ။ဒေါန်ဆန်းစုကြည်ရဲ့ဓာတ်ပုံတွေထဲမှာပုံစံတစ်မျိုးမျိုးနဲ့နောင်နာကလုံခြုံရေးယူပေးနေတဲ့ဦးစိုးဝင်းကိုတော့ထပ်မတွေ့ရနိုင်တော့ပါဘူး။ဒါပေမဲ့သူ့ရဲ့ရိုးသားမှုနဲ့တစ္ဆာရှိမှုအခွင့်အရေးမယူဘဲယုံကြည်ချက်တစ်ခုနဲ့တာဝန်ထမ်းဆောင်ခဲ့မှုတွေကတော့မှတ်တမ်းကျန်ရစ်နေမှာဖြစ်ပါလိမ့်ခင်ဗျာ။